ဒီစမှာရုံးပရဲ့အတွင်းကလောမျိုးဖြူပွိုင်မှုလာရောက်လေပတ်သူတွေနဲ့စီကားနေပါတယ်။စိုးမိုးရဲ့သတင်းမှာရှင်းစားနိုင်ပါတယ်နော်။ရှမ်းပြည်နယ်ကလောမျိုးပလောင်ဖြူပွိုင်မှာဒီစမှာလာရုံးပရဲ့တွေအတွင်းပြည်တွင်းပြည်ပလာရောက်ပန်းပြေကြသူတွေနဲ့စီကားနေပါတယ်။ခီးသွားဧည့်သည်တွေဟာဖြူပွိုင်ကိုမရောက်ရအောင်တွားရောက်လေပတ်လေးရှိလို့ဖြူပွိုင်ကို2018ခုနှစ်နိုဝင်ဘာလမှာလူတွေလာရောက်လေပတ်ဖို့ကောင်းဓာတ်ပုံရိုက်တဲ့ရှုခင်းနေရာတွေအဖြစ်ဖန်တီးထားတာပါ။လာရောက်လေပတ်သူတွေဟာဓာတ်ပုံရိုက်ပြီးပြန်ထွက်ကြတဲ့အတွက်ဆိုင်ရှင်တွေကကုမှုလုပ်ပြီးလာရောက်သူတိုင်းကုမှုတစ်ထောင်တန်းဝယ်ယူပြီးအစားအသောက်တစ်ခုခုအားပေးရမယ်လို့စီစဉ်ထားပါတယ်။လာရောက်တဲ့နေရာတော့ဒီတနည်းပြမလာတော့တောင်းချီပါတယ်။တောင်းကြတော့တောင်းကြလို့ရောင်းနေပါပြီ။အဲဒီအရောနေရာကိုရှိနေပါလေ။ဒီစမှာရရဒီမှာများလို့ဆောင်တယ်။ခီးသွားချိန်ခီးသွားရသည်ဆိုရင်များလို့ဆိုပါတယ်။တောင်းတိုင်းတည်းကျုပ်သူဒီကလည်းလာတာသူကလူတွေကိုနေတော့ဒီမှာနေတော့တစ်ထောင်လုံးတော့ခိုင်းတာပါသူတွေကလာကြောင်းရင်ဗာမစမ်းပြတ်ပဲဝင်ပြီးတော့ပြန်ထွက်ပါလို့အဲဒီကတစ်ထောင်လုံးနဲ့တော့ခိုင်းတာပါအဲတစ်ထောင်ကလည်းပြန်သုံးလို့ပြန်စားဝါးလေးရပါမယ်လမ်းတစ်ချောင်းမှာပလောင်ရွရဝစ်စုံနဲ့ဓာတ်ပုံရိုက်ခြင်းသူတွေအတွက်ဆိုင်ရလုတ်ပေးထားသလိုလေမော်ချန်အတွက်မှာဓာတ်ပုံဝင်ရရင်ဒေသတွေပြည်စီတစ်ခုခုအားပေးပြီးမှအခွင့်ပြုကြတာပါခီးစက်တွေများလာတဲ့အတွက်ဒေသခံတွေအလုတ်ကန်ရရှိလာသလိုဒီသာထွက်ကုန်တွေလည်းအဝေးကိုသွားရောက်ရောင်းချဖို့မလိုတော့ဘူးလို့ဆိုပါတယ်လူများများလာများများရောက်ရတယ်လေအခါတလေကြတော့လူများတယ်ဒီကြောင်ပည့်ရကြတော့လူများတယ်ကြာနေရဲ့အဆုံးတိတ်မရှိဘောရောက်ပါတယ်ဒီလိုလူများများလာရောက်ကောင်းလူများတဲ့နေ့ဆိုတိတ်ကြောတော့ရတယ်ဒီလိုလူနေတဲ့နေ့ဆို4000 5000 6000အလိုပိုမှမရှိဘောကလောမျိုးကိုဒီဇင်ဘာလရုံးပည့်ရတွေအပြင်ခါကြီးရကြီးတွေတရင်ကျွတ်တောင်တိုင်းရုံးပည့်ရတွေလည်းခီးသက်တွေလာရောက်လည်ပတ်ကြပါတယ်ခီးသွားလည်ပတ်သူတွေကတော့ကလောမြုပ်ကိုရောက်တိုင်းဖြူပွင့်ကိုသွားရောက်လည်ပတ်လေးရှိတယ်လို့ခီးသက်တွေကဆိုပါတယ်ကလောရောက်ရင်မြူပွင့်ရောက်ရမယ်လို့တွေ့ပြီးတော့လာလိုက်တာပါရှင်ဟုတ်ပြန်လည်းတာရရလို့ကြားရလေ။အဲ့ဒါကညီမ first sign ပါ။အဲခက်ခက်ခဲခဲတက်လာတော့တစ်ခါမှ check in လို့တက်ဖို့ရနော်။အဲပြန်မယ်ဒါပေမဲ့အဖွဲလိုက်တက်လာဆိုပျော်လဲပျော်ဖို့ကောင်းတယ်။မောလည်းနားလိုက်တက်လာဆိုအခုတော့ယူရအောင်ရောက်ပြီ။ယူလည်းမရပြီဆိုတော့ရန်ကျင်းတ်ပါလေ။ကိုယ့်ကိုအစီအမံတစ်ခုရခဲ့ရလို့ခံစားမိပါရရှင့်။ကလောမခီးသွားတွေအတွက်မိဖုရားရွှေဦးမေဖုရားချက်ကြောင်းကလောနိုင်စဉ်ကလောဘုဒ္ဓတောင်ပေါ်ရှုခင်းတာဟုတ်တယ်။နှစ်တရာကိုလိုနီအေးစားတဲ့နေရာတွေကိုလာရောက်လည်ပတ်ကြတာပါကျွန်တော်ကစုမှုအောင်ပါ